ခဲ့မပြီးလီတော့အမေနဲ့ရွာကိုခွဲခွာတိုင်းတစ်ပါးကိုရောက်သွားကဘဝကြီးတွေ့ရုံလို့ဝေရှာဘဝပင်လေလိုက်ကြတယ်မှာကိုကပြတ်သိရင်နဲ့ဟာနေကိုလွမ်းကတာတယောက်မပြောနိုင်ပါမိုင်ငယ်လို့တန်းတာကမိသားစုသမီးဝိုင်းလေးကိုကျွန်တော်အမြဲရောင်ကမပြီးလီတော့အမီနဲ့ရွာကိုခွဲခွာတိုင်းတစ်ပါးကိုရောက်သွားကဘဝကြီးတွေ့ရုံလို့ဝေရှာဘဝပင်လေလိုက်ရတဲ့မှာကိုကဖြတ်သိရင်နဲ့ခါနေကိုလွမ်းကတာတယောက်မပြောနိုင်ပါမိုင်ငယ်လို့တန်းတာကမိသားစုသမီးဝိုင်းလေးကိုကျွန်တော်အမြဲရောင်ကနေရဲ့အလံကွာဝေးဖင်းနေမိကျမပါစီလို့စိတ်နေထမ်းပါမှချစ်သားလေးကစွတောင်းပြီးနေတာဌာနေကိုလွမ်းစားလေးတွေရေလို့နေတာကြမြည်ရပညာသူလူကုတ်ကုတ်ကလေးညံချင်းလာပြီးအမေရဲ့ညီလေးညမလေးများနဲ့အပေါင်းအသင်းငယ်ချင်းများကိုတတိယတန်တာလွမ်းလို့နေတာတိုင်းတစ်ပါးမြည်ကကြတဲ့မြည်ရပါဌာနေကြတဲ့မြေကြီးပါဖလွဲတာလို့မွေးရညီနဲ့ဝဲခွာခဲ့ရပြီမဲ့တိုင်းတစ်ပါးမှာတာတနည်းတည်းရဲ့မှမပြောရင်အဖေနဲ့အမေညီလေးနဲ့ညီမလေးအပေါင်းအသင်းငယ်ချင်းတွေကိုတရိယာလို့ကြားတဲ့မြေကြီးတွေကတော့တိုင်းတစ်ပါးကအလွမ်းမြေကြီးတွေပါပဲဗျာအလံကွာဝေးအဖေနဲ့မိကျမပါစီလို့စိတ်နေထမ်းပါမှချစ်သားလေးကစွတောင်းပြီးနေတာခါနေဦးမကလွမ်းစားလေးတွေရေလို့နေတာကြမြည်ရပညာသူလူကုတ်ကုတ်ကလေးညံ့ညင်လာပြီးအမေရဲ့ညီလေးညမလေးများနဲ့အပေါင်းအသင်းငယ်ချင်းများကိုတတိယတန်တာလွမ်းလို့နေတာတိုင်းတစ်ပါးမြည်ကကြတဲ့မြေကြီးပါဌာနေလွမ်းလို့ကြတဲ့မြေကြီးပါ